တကောင်စီရဲ့2023ခုနှစ်ဇူလိုင်လ31ရက်နေ့မှာကျင်းပပြုလုပ်တဲ့ကာလွန်စည်းဝေးကိုထက်ရောက်ခဲ့တဲ့ဒုတိယသမ္မတဥဟင်နီဘန်တီယူကိုအရေးယူမှုတွေလှုပ်ဆောင်သွားမယ်လို့မြို့သားဒီမိုကရေစီအဖွဲ့ချုပ် LND ဗဟိုအလုပ်ကော်မတီကပြောလိုက်ပါတယ်။ဒီကနေ့ဩဂုတ်လ3ရက်နေ့မှာပြုလုပ်ခဲ့တဲ့ဗဟိုအလုပ်ကော်မတီပုံမှန်အစည်းအဝေးမှာဆုံးဖြတ်ခဲ့ကြတာဖြစ်တယ်လို့ဗဟိုအလုပ်ကော်မတီရဲ့အဖွဲ့ဝင်တဦးဖြစ်သူဦးထွန်းမြင့်ကမျက်စိမှကိုပြောပါတယ်။ဟုတ်ပါမဟုတ်ဘူး။ရှင်းပါတော့မဟုတ်ဘူး။ action no action action နော် action တခုခုလုပ်လို့ရှိဟာအလားပါကျွန်တော်ဒီနေ့ကပုံမှန်စီးပွားလုပ်တာပေါ့ဗျာစီးစီးစီးပုံမှန်စီးပွားမှာကျွန်တော်အဲ့ဒီခုဘယ်တန်းဒီနော်ဒီကတော့ပထမပိုင်းကတော့အနာသိင်းကြီးနောက်တိုင်းအနာသိင်းကြီးဒီလုံကစီးပွားတွေကိုကျော်လာပြီးမရှိဘူးနော်အခုတစ်ခါအနာသိင်းတစ်တန်းတူ6ဒီစီးပွားရေးလာရတဲ့ပုံစံဖြစ်တဲ့အခါကျတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီလိုမျိုးဘဟုအလုပ်ကော်မတီအနေနဲ့စီးပွားမှာဆွေးနွေးတိုင်ပြီးတော့တစ်ခုခုဟိုတော့ action လုပ်ဖို့တော့ပါတယ်ဒီဆုံးဖြတ်ချက်ကိုကျွန်တော်တို့အခုလာတိုင်းနေပြီနဲ့ရုံးမှုဆောင်နေတဲ့ဘူဂျီယာကော်မတီစုံစီးပွားမှာတော့ကျွန်တော်ချပြပြီးတော့ကျွန်တော်တို့ကြောင်းရောက်ပေါ်ရှိပါတယ်တော့ဒါပေမဲ့ဘလို့အရေးယူမှုတွေလှုပ်ဆောင်မလဲဆိုတာတော့ NLD ဘက်ကထုတ်ပြောတာမရှိသေးပါဘူး။ဥဟန်ဒီဘန်တီယူဟာ2015ခုနှစ်ရွေးကောက်ပွဲပြီးနောက်မှာဒုတိယသမ္မတအဖြစ်မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကတက်မြောက်ပေးခဲ့တဲ့ဗိုလ်မှူးဟောင်းတဦးလည်းဖြစ်ပါတယ်။ဒါအပြင်သူဟာဆင်ဟာနာသိမ်းမှုပေါ်ပေါက်ခဲ့တဲ့2020ရွေးကောက်ပွဲမှာလည်း NLD ပါတီကိုကိုစားပြုပြီးချင်းပြည်နယ်မဲဆန္ဒနယ်အမှတ်30အမျိုးသားလွှတ်တော်ကိုယ်စားလှယ်လောင်းဖြင့်ဝင်ရောက်ရှင်ပြိုင်အနိုင်ရခဲ့သူပါ။ဒါပေမဲ့ဆီယနာသိမ်းပြီးနောက်ပိုင်းမှာအာနာသိမ်းစစ်တပ်ရဲ့ဖမ်းဆီးထိန်းသိမ်းတာမခံရတဲ့ရှားပါတဲ့အရက်သားကောင်းဆောင်တွေကတယောက်ဖြစ်ပါတယ်။အရင်ကာလုံစည်းဝေးနေမှာတော့ဥဟန်ဒီဘန်တီယူဟာအကြောင်းမျိုးပြပြီးအစည်းအဝေးကိုတယောက်ခဲ့တာမရှိပါဘူး။စစ်ကောင်းဆောင်မင်းအောင်လှိုင်ကတော့ဥမြင့်ဆွေနဲ့ဥဟန်ဒီဘန်တီယူတို့ပါဝင်တဲ့ဇူလိုင်လ31ရက်နေ့ကာလုံစည်းဝေးမှာတိုင်းပြည်တည်ငြိမ်အေးချမ်းမှုမရှိတာကြောင့်6လတတန်းတိုးဖို့ပြောဆိုခဲ့ပါတယ်။တယောက်လာသူတွေတဲ့ကန့်ကွက်သူမရှိခဲ့ဘူးလို့စစ်ကောင်စီဘက်ကသတင်းထုတ်ပြန်ခဲ့ပြီးနောက်ထပ်တပ်တန်း6လထပ်ထိုးလိုက်ကြောင်းကြေညာခဲ့တာပဲဖြစ်ပါတယ်